မြင့်မွန်မြေမေစာပေမှထုတ်ဝေပြီးပကြီမျိုးမှန်နှင့်ပကြီစင်မျိုးရေးဆွဲသောအမတော်များနန်းတွေ၏ပကြီရုပ်ပြဇလံပါရမီရှင်တဦး၏ဏိဒံအဖွဲ့စိုက်ဒေးအနှင့်ထူးခြားသောပါရမီရှင်အမတော်များနန်းတွေကြောင့်တစီတစောင်းအမြင်နိုင်သည့်ပဋ္ဌာန်းဆက်များနှင့်တွေ့ဆုံခြင်းညာနန်းတွေနှင့်ဘုဒ္ဓထောင်ဘုရားမှထူးခြားစံကျေဖြစ်ရများမယုံဘူးဆိုတာမကြုံဘူးသေးလို့ပါညာနန်းတွေနောက်ခြေရာကောက်ခြင်းညာနန်းတွေဤဒုတိယဘဝခရီးနေတဲ့သူတော်စင်တူမှအိမ်မက်ပေးစေခိုင်းခြင်းညာစင်းရောင်မင်းသမီးညာနန်းတွေဤသာသနာပြုခရီးဘုဒ္ဓထောင်ဘုရားဒါယကာမကြီးညာနန်းတွေညာနန်းတွေဤနောက်ဆုံးခရီးနေတမိုင်းနေတဲ့အခွင့်အမတော်ညာနန်းတွေနဲ့နောက်ဆက်တွဲမှတ်တမ်းများအစအဆုံးပါဝင်တော်ပကြီရုပ်ပြစာအုပ်အားအင်္ဂလိပ်မြန်မာနှစ်ဘာသာဖြင့်စာမျက်နှာ132မျက်နှာကိုဈေးရောင်းဆုံးရိုက်နှိပ်ထားပါသည်။တံပိုးငွေ4000ကျပ်ဖြင့်အမျိုးမျိုးအနေနဲ့ရှိစာအုပ်ဆိုင်ကြီးများတွင်ဆက်သွယ်ဝယ်ယူရရှိနိုင်ပါရဲ့ရှင်။